အချစ်ရေးဆိုပြီးတော့အမားကပြလိုက်တဲ့အချိန်မှာအော်လို့ပြောကြတာမရှိဘူးဆိုတော့အတိုင်းတာပါလေပြဲလို့ကောင်းတော့တယောက်ပြောက်ထည့်လိုက်ထားဖို့ကောင်းတော့ဒါပေမဲ့အဲဒါပေမဲ့လာမဲ့ candidates တွေကတမျိုးတွေထင်ကုန်မယ်နာကြီးရဲ့ relationship မရှိဘာလို့လဲဆိုအဲ့စီကိုယ်တိုင်ကအရာတစ်ခုအကြိုက်မမှတ်ထားတတ်ဘူးချေးရလားချေးရတော့တိုင်းမှာကြောက်ခဲ့ပါပဲဟုတ်တယ်ဟုတ်တယ်နည်းနည်းပြောင်းပါဘာဖြစ်ပြောင်းသွားပြောင်းမရှိဘူးလားဟုတ်တယောက်ထဲပဲတကယ်ပြောတာအဲ့ဒါဆိုမဟုတ်ကိုယ့်ရဲ့အော်လို့အချစ်ရေးဆိုပြီးတော့အမားကပြလိုက်တဲ့အချိန်မှာအော်လို့ပြောကြတာမရှိဘူးဆိုတော့အတိုင်းတာပါလေနည်းနည်းလေးပြောင်းသွားဟွန်းဘာဖြစ်တယ်လားဘယ်လိုမှမမီးနဲ့လေအမမင်းမနေအမမပါဘူးသာsingle life ကိုရရတဲ့အမပါကျတူစင်ငယ်ပဲစင်ငယ်တယ်ဘာလို့လဲစင်ငယ်ဟိုတမျိုးထင်ကုန်မယ်တခြားလာမဲ့ candidates တွေကတမျိုးတွေထင်ကုန်မယ်ဒီမှာအဲ့လိုကိုယ့်ရဲ့ boyfriend ship နေရာနဲ့မဟုတ်ဘူးဘာမှမရှိဘူးကိုယ့်ရဲ့ single ပဲအဲ့လိုရှိနေရဲ night bed life ကိုပို့ပြတ်တမျိုးစီပေါ့နောက်ခုစလုံးကတော့အဆင်ပြေပါတယ်တမျိုးစီပေါ့ဆိုတော့အခါကျတော့ covid အတွင်းမှာဆိုလို့ရှိရင်တော့ relationship ကြီးကောင်းတာပေါ့အဲ့ဆိုတော့တော်တော်အဲ့လိုမျိုးအိုနေရမဲ့ဟာတက်စားလို့ရှိရင်နှစ်ယောက်ဆိုတော့ပုံမိုက်တယ်လေနော်ဟိုအဲ့ဒါကတော့ဟိုတခါကြတော့ရှင်ကိုအရန်လုံများနေအချိန်မှာဆိုလို့ရှိရင်တော့စင်ငယ်ပိုကောင်းတယ်လေဘာလို့လဲဆိုတော့ကိုကနေကိုသွားမယ်ခီးသွားမယ်လှုပ်ရှားရှိရလှုပ်မယ်အာဖုန်းမဆက်တဲ့ဟာရယ်စိတ်ကိုကြမလို့သူကကိုကလည်းသူ့ကိုပွန်ကြမလို့သူကလည်းကိုကိုအာရုံနောက်ဆရာမလို့ဆိုတော့ပြောမယ်ဆိုလို့ရှိရင်အဲ့လိုလေကို relationship ရှိရှင်တဲ့အချိန်မှာကြောင့်ရှိလိုက်ပြီးတော့ကိုမရှိရှင်တဲ့အချိန်မှာမရှိလို့ရှိရင်အရန်ကောင်းပါပဲတဲ့မလားအဲ့လိုအဲ့လို control လုပ်လို့ရလို့ရှိရင်အရန်ကောင်းပါပဲလို့စဉ်းစားမိတယ်ဒါပေမဲ့ဟိုပူကောင်းတာကတော့စင်ငယ်ကတော့ပူကောင်းတယ်လေဘာလို့လဲဆိုတော့ကိုဘွားတက်လန်းအတွက်ပြင်စင်းသားမယ်ဆိုလို့ရှိရင်ကျွန်တော်အင်းစီအသက်ရွယ်မှာ relationship တခုကနည်းနည်းအတားအဆီးဖြစ်နိုင်တယ် unless ကိုအရင်နားလဲပေးပြီးတော့အပျော်လေးကလွဲပြီးတော့လေ serious relationship ကအင်းစီကတော့ consider မလုပ်အပျော်လေးတော့အများကြီးရှာမယ်လေ relationship မှာတော့ငယ်အတန်းလာမှာအင်းစီနဲ့ခုထားပါလို့စိတ်တိုင်းကြရတာမာရတခုလေးပြောရမှာအခုဆိုလို့ရတယ်ဟိုအရင်ကြပါအောင်မဖြေရတာပဲအကြောင်းရလေဆိုတော့တော့ပဲကြောင်းကိန်းကစီတာတောင်းတာလားသူကတိတ်ပြီးတော့ကတ်တယ်လို့လို့ပေါ့အရင်ရှိလို့စီတာကြောင်းလေသူတို့ပေါ့တယောက်ထဲမပြောဘူးတယောက်ထဲမပြောဘူးသူတို့သူတို့ဆိုတော့အဲ့လိုပြောရလဲအကုန်လုံးရန်တမ်းပြီးပြောဆိုဖြစ်သွားတော့เนาะအများကြီးဖြစ်သွားလေเนาะသူတို့ရဲသူတို့ဟုတ်ပါဘူးသူအင်းစီရလဲစိုက်ကိုဖောက်တယ်ဒါပေမဲ့အင်းစီစိုက်ကိုဖောက်တာတွေကမှန်နေတယ်စိုက်ကိုဖောက်တယ်ကွာတိလာတခုခုဆိုလို့ရှင်ဟဲ့အဲ့လိုဖြစ်နေတာမသိဘူးပေါ့ဟိုရဖောက်တာပေါ့အရင်ကာတယ်တွင်းတွင်းတွင်းနဲ့စပင်းနေဖြူပါဒါပေမဲ့ဟိုမှန်နေတာကတ်ကိုတခုခုတွေးလိုက်တယ်ကွာ gut instinct အဲ့လိုမျိုးခံစားမိတဲ့အချိန်မှာအရာအလုံးကအမှန်နေဖြစ်ဆိုတော့သူတို့လောက်သူတို့ဘက်ကလည်းအပေါ်တချို့ဟာကျတချို့တွေကြတော့လေဒါကတော့လူတိုင်းနဲ့ဟိုကိုတွဲခဲ့ဘာမှမသိရဘောเนาะတချို့တတရားကြတော့လေဟိုတချို့ relationship ကကြတော့လေသူတို့အရင်ရောစီစားမကြအောင်တချို့ကကြတော့လေချစ်လို့ control လုပ်တယ်ပေါ့အဲ့လိုမျိုးရှိရဘောဒါကတော့ဟိုပြန်ပြောပါဦးသူကလည်းသူရှိရပဲလေเนาะသူကလည်းသူရှိရပဲမင်းမတွေ့ရင်မင်းကတကယ်ပြောရမှာလားဘယ်လိုအေးအရင်ရှိမောနာအရင်ရမောနအင်စီကအင်စီနဲ့ဘတ်တက်အေဘူရဲ့တူတော်မင်းရဲ့အစီအာနာကြီးရဲ့ relationship မရှိဘာလို့လဲဆိုအင်စီကိုယ်တိုင်ကအရာတစ်ခုအကြိုက်မမှတ်ထားတတ်ဘူးသူတို့ကလည်းအဲ့လိုမျိုးမှတ်ထားတဲ့သူဆိုလို့ရှိရင်တော့မသိဘူးပေါ့နော်အဲ့ဒါဆိုရင်တော့ကတော့ကစားဖြစ်မယ်ဒါပေမဲ့ကိုနဲ့တွဲခဲ့တဲ့သူတွေကလည်းကိုနဲ့တိုက်ချင်းနဲ့ခက်ဆင်ဆင်ဖြစ်တဲ့အတွက်ကြောင့်ကွာဟိုနာကြီးကြတယ်အာဖြစ်သွားပြီဆိုလို့ရှိရင်ဘာမှမဟုတ်တယ်လို့ပဲပေါ့နော်ဒါပေမဲ့တခါတည်းကျရင်ကို့လာပြီးတော့အဲ့ကိစ္စတွေဒုံးစုပေါ်လာတော့မိုက်လုပ်တယ်ဆိုလို့ရှိရင်တော့အေးပေါ့အဲ့ဒါမကြည့်နဲ့တာပေါ့အဲပေါ့ပြန်ပေါ်လာတယ်ကွာဒါပေမဲ့ဟိုကုကုကိုချစ်တယ်အတွက်ကြောင့်အဲ့ဒါလေးကိုအများကြီးမတွေ့ဘူးလာပိုင်းလောက်ဆိုလို့ရှိရင်မိသွားမိချပလိုက်တော့တယ်ဒီကမမိလို့ရှိရင်ကျတော့လေအဲ့ဒါကြီးကကောင်းတဲ့မှာတစ်စိမ့်စိမ့်နဲ့တွေးပြီးတော့လေနာကြီးပြီးတော့ငါလိုလူမျိုး तू လုံမာနလေးတိလာငါလိုလူမျိုး तू တော့ရက်တယ်လို့အဲ့လိုမျိုးဟိုဟဲ့ငါအလိုကတည်းကရွှေ့နေရေပေါ့နော်ကိုတိတဲ့တိနေဒါပေမဲ့လင်းလင်းလင်းပေးနေတယ်ဒါပေမဲ့မသိချောင်လဲအဲ့လိုမျိုးပေါ့နော် so many things ဖြစ်လာတဲ့အချိန်မှာကျတော့
ကို့အတွက်ပဲကိုယ်ပဲခံစားရတာလေအဲ့တော့သူတို့လုတာရောကိုတားဆီးလို့မရဘူးကွာဒါပေမဲ့ကို့ဘက်ကဘယ်လို react လုပ်လဲဆိုတာရောကို control လုပ်လို့ရတယ်လေအဲ့တော့သူတို့ကို control လုပ်မရတဲ့အတွက်ကြောင့်ကို့ကိုယ်ကို control လုပ်လိုက်တယ်လေလုချင်တာလုပ်လေကိုကတော့ရအောင်ကို့ကအရုံးခဲလေတိတာအဲ့ခံစားရတယ်အကြီးကျယ်ခံစားရတယ်လူတစ်ယောက်ကို့ဘက်မှာပေါင်းပြီဆိုလို့ရှင်အရင်ဟိုဟဲ့ပေါ့ငါသူ့ဘက်မှာအဲ့လောက်ကောင်းပြီးတော့ပေါ့ပြင်စင်းလာတာပေါ့နော်ဒါသူ့ဘက်ဘယ်လိုလုတာလဲပေါ့ကို့စိတ်နဲ့ကိုနှိုင်းပြီးကိုကိုကိုလည်းဘာပေါ့အရင်ကောင်းတဲ့လူတို့မပြောပါဘူးဒါပေမဲ့ I'm not the worst person ကွာအစီလူတွေပါမယုံပါဘူးဦးဟာနဲ့ကို flex ဟိုပေါ့စကားပြောတာအရင်မနှူးညံ့နေတာနေမယ်ကွာတဲ့ပြောတတ်တယ်အရင်ကိုပြောမယ်ဆိုလို့ရှိရင်ပေါင်းတင်ရလွယ်ပြီးတော့ relationship ဖြစ်ရလွယ်တဲ့လူတယောက်ကွာတိတာဥမှုလည်းလည်းရှိရအဲ့လိုမျိုးလူတယောက်ကိုမှခရက်တီထလိန်ညာအဲ့လိုမျိုးပေါ့ဖွင့်လင်းနေလို့ချင်းအစဉ်ပြေရဲ့အတိုင်းအတာမှာလိန်ညာရင်းနဲ့ဖို့တဲ့ခါမှာဆိုတော့လေငါကပဲလွဲနေရလားငါပဲသူ့ကိုငါပြည့်ရမြတ်တာရေမလောက်နေဘူးလားပေါ့တော့အဲ့လိုပြန်တွေ့ရဒါပေမဲ့နောက်ဆုံးတော့နားလဲွာ it's not because of me စီးကြမဟုတ်ဘူးလေသူတို့ကြောင့်ကျေတော့ခဏခဏလေးမပြောရှင်ဟမ်မထားဘူးဆိုရင်ရောပြည့်လေမထားဘူးဆိုရင်ရောအမထားတော့ဘူးလို့လည်းမပြောဆိုတော့နောက်ထပ်အိနာကျမထက်တက်လာပြီးတော့ကျမကဘဲတိရွာရေဆိုလို့ရှင်အဲ့အိနာမျိုးတွေပြန်ရှာပြီးတော့လာပြီးပြဿနာရေရှာနေမှာစကားလေးနဲ့ခြံထားပဲစကားလေးကိုပြောလို့မရသေးဘူးပါဆိုစီတီတိုင်းဖြစ်တယ်ပြီးနောက်နောက်နောက်နေလည်းကြောင်းရင်ပြောင်းသွားပြောလို့မရဘူးဆိုတော့ up and down up and down တွေရှိရယ်ဆိုတော့အဲ့လိုမျိုးပြောလို့မရဘူးဟိုတွေးလာလို့ရှိရင်တော့ကောင်းတာပေါ့ဒါပေမဲ့အဲ့လို relationship ရှိမှဆိုတော့အတိုင်းတာတော့အစ်စ်တက်ငယ်သေးတယ်လို့ပြောလို့ရတယ်ကွာအမှန်တမ်းပြောမယ်ဆိုတွဲလို့ကောင်းတော့တယောက်ပြတယောက်ထဲထဲထားဖို့ကောင်းတော့ဒါပေမဲ့အဲဒါပေမဲ့ဒါပေမဲ့အဲ့လိုမျိုးကြီးဟိုတိတက်ကြီးတော့တယောက်ထဲဖြစ်လို့ဆိုပြီးတော့ relation လိုက်မချတော့ဘူးလေအကယ်၍တွေးခဲ့တယ်ကွာတိတာအဲ့လိုအမှတ်မထင်တွေးလိုက်ပြီးတော့ဟဲ့ तू ကငါ type ဆိုလို့ရှိရင်တော့တွဲဖြစ်သွားမယ်ပေါ့နော်ဒါပေမဲ့တိတက်တော့လိုက်မချတော့ဘူးလည်းမရှိပဲလည်းနေတက်တယ်ရှိပဲလည်းနေတက်တယ်ရှိတဲ့ဘာမှမထူပါဘူးမရှိတဲ့ဘာမှမထူပါဘူးကိုယ်အတွက်ကရှိတော့လေအဲ့ပေါ်ဟိုပါတာပါလာပေါ်ရတာပေါ့မရှိတော့လေကိုတငယ်ချင်းနဲ့တွားရတာပေါ့အဲ့လိုအရင်ကြီးရောဟို difference ပေါ့ကိုယ့်ရဲ့ life အတွက် difference မဖြစ်သွားဘူးအတခါကြီးတော့သူမရှိလို့ရှိရင်တော့ stress skin ဝါရပို့ပြီးတော့ဆိုတော့အသာကြတိတောင်ပုံများနေသေးရဆိုတော့ကိုယ့်ပုံမှာတကယ်ဟိုပျော်ရွှင်မှုပေါ့နော်ပြီးနိုင်တဲ့သူဆိုလို့ရှိရင်တော့တွေ့မယ်စဉ်းကြီးမှုပြီးနိုင်တဲ့သူဆိုလို့ရှိရင် bye ဒါပဲပေါ့အဲ့ဒါပဲရှိတာပဲအခုမင်းကလည်းလိုက်ပြောင်းလိုက်ဒီတော့လေးဖြစ်စားလာတယ်ကိုပေးရှိအကောင့်တွေကနေသုံးခါတော့တစ်ဆင့်ဖတ်ပုစီတော့ပြီးလောက်ရတာပေးရှိအကောင့်တွေကလုံးလုံးစိတ်ထားမှုရှိနေတယ်အခုကလာမှာအဲ့ဒါလေးလေးတူတူတူနေနေတော့တည်နေတယ်ကြားတယ်အေးဘွာအင်းစီကတခါမှမလုပ်ဘူးလေခါမှမလုပ်ဘူးတော့ cross post ပြတာလည်းမတိုင်းမျိုးဆိုခုမှတည်ရာအစီအူတည်ခဲ့ဘူးအဲ့တော့အစီကအဲ့လို privacy ပေါ့နော် privacy social media privacy ကိုအရင် serious ထားတယ်အနည်းငယ်ထားတယ်သူဖြစ်တဲ့အတွက်ကြောင့်ကိုကောင်လေးကိုဘယ်သူမှဝန်မခံခြင်းဘူးကွာအမှန်တိုင်းပြောတာအစီဘယ်သူမှမယုံကြည်ဘူးအယုံကြည်မရှိတာတော့အရင်ကင်းမဲ့တော့ I don't trust anybody ဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးဝရမယ်လို့ပြောလိုက်တဲ့အချိန်မှာအရင်ပုံမှောက်သွားဟဲ့ဒုက္ခပဲပေါ့နော်အကောင့်ထဲမှာတနားနေ့3နာရီတော့အဲ့3 hours is enough လေတိလား enough to do everything ဘယ်နောက်6ဝါလောက်ရတယ်ကွာဒါကဟိုဘယ်သူဘယ်လိုယုံရမလဲဆိုတော့အစီဘယ်လိုတည်မှာလဲအဲ့လိုမျိုးပေါ့နော်ဆိုတော့ဒါကတော့ trust နဲ့သွားရတဲ့အရာကြီးတစ်ခုပေါ့နော်ပြီးတော့အစီရဲ့ page တွေပါရရလဲအဲ့လိုကိုယ့်ရဲ့ဟာတခြားဟာတွေလည်းချိန်ထားတော့သိရမှာနည်းနည်းဘယ်လိုပြောမလဲအဲ့ the whole idea ကိုတော့မကြိုက်ဘူးပေါ့နော်အမှန်တမ်းပြောဒါပေမဲ့မကြိုက်ဘူးဆိုပေမဲ့တော့ညာလေ is a loop လေအလုပ်ဖြစ်တဲ့အတွက်ကြောင့်ကိုယ့်ဟာနဲ့ကိုတောင်းတနေရမှာတီးခံရမယ်ဆိုတော့ကိုတီးရဲပြီးတော့ဒါပေမဲ့ဟို item ကပို့ပြီးတော့ကောင်းတဲ့နီလန်လေးရရှာတွေ့ရဆိုလို့ရှိရင်တော့ကောင်းတာပေါ့နော်ဒါပေမဲ့ page admin ပြရတာတော့ဟိုအရှိမနည်းနည်းလေးကြည့်ရတာတော့ page ကအခုကလုံးလုံးစိတ်ချသွားတာဒီလားဒီလိုလေးရှိတယ်ဖြစ်တာဒီ page ကလားအခုကလုံးလုံးစိတ်ချသွားတာပါကျားတည့်ရဲ့အတိုင်းပဲကဲပေါင်းသူတို့တည့်အောင်လားအေးရန်ကဲထားနေရဆိုတော့အဲ့တော့ဒီကာယနောက်လျှောက်ကဟိုစီမိုက်ခုလိုဖြစ်လာပြီလက်ခုလိုဖြစ်လာတဲ့ဒီ page တွေနဲ့ပတ်သက်ပြီးတော့အင်ဂျီဘယ်လိုမျိုးတွေခင်ဗျားခံလို့ရဖို့ဒီနေ့ရှိတယ်page နဲ့ပတ်သက်ပြီးတော့အဲ့ဒါရော security ရောအင်စီနေနေလေးထပ်ပြီးတော့လုတ်သွားရမှာပေါ့နော်ဒါကပြောမှဆိုအလုပ်ကိစ္စဖြစ်တယ်ပေါ့ရောင်းနေခင်မင်းရင်းနေတဲ့အတိုင်းဒါမှာတော့တိတ်ပြီးတော့လုံးကြီးဖြစ်ချလို့ရတယ်အဆင်ပြေရပေါ့နော်ဒါပေမဲ့ဟိုအင်စီနေနေကျွန်တော် cycle ကအရင်ဖောက်တယ်ဟုတ်တော့ကိုအနေနဲ့ဟဲ့ကို page ထဲရောအဲ့လို admin ထည့်လိုက်ရတယ်ဆိုတော့ဟဲ့ပါလဲပေါ့ဟုတ်လို့လားမဟုတ်ဘူးလားအဲ့လိုမျိုးအများကြီးကွာကောက်ပေးလိုက်တာသိရမလားဘာဖြစ်မှမဟုတ်လို့လဲတော့မဟုတ်ဘူးကွာဒါပေမဲ့ဖြစ်လာခဲ့ရင်ဆိုတဲ့ဟာကွာတွေးပြီးတော့အများကြီးတွေးချက်လိုက်တာအဲ့လိုမျိုးဆိုတော့ဒီကိစ္စကပို့ပြီးတော့ကောင်းတဲ့ technique လေးရောရှိလာမှာပေါ့ future reference ရာပေါ့အဲ့မတိုင်ခင်ချီရတော့ဒီလိုလေးပဲဆက်သွားမှာပဲလေဘယ်တက်နိုင်ရှင်းတော့ဖြစ်သွားမှာပေါ့
ဆုံးချောင်း post တွေပြတ်သွားတာအလုပ်ကိစ္စ post တွေပြတ်သွားအရင်တင်းသွားတခြားမဟုတ်ကွာကိုယ့်ရဲ့အလိုပျော်တင်နိုင်ရေကိုယ့်လိုညီကမှုစုံတဲ့ဟာလေးဖြစ်ရှင်ဖြတ်ကိစ္စမရှိဘူးပြမလို့အလုပ်ကိစ္စ designer တွေနဲ့ရိုက်ထားတဲ့ post ကြီးမှာဖြတ်ချပလိုက်တော့တော်တော်လေးတင်းသွားအားရောင်းလေလေပတ်စနယ်မှာ live ထင်ချလိုက်တယ်ရှိမလားဘလို့က control လို့မရတော့ကို့မှာသိရမလားဒီဒေါ်လာတွေကိုပျော့ပြချင်တာပျော့ပြချင်တာပျော့ပြမယ်သူမရှိတော့ပိတ်တက်တယ်ပြောလိုက်တယ်အင်းစီကိုဘာပဲလှုပ်လှုပ်ပေါ့နော်ဘာပဲပြောပြောအမြဲတမ်းအပိတ်နေပိတ်တက်တယ်ကော thank you ပါလို့ပြောတင်တယ်